ကစားပွဲတောင်မစားရတူ rapid ထဲမှာမီ death system မီ save ဆိုတဲ့ကောင်တွေကိုပေါ့နော်ကျွန်တော်တို့ report အပြင်းစားထုမယ် report အပြင်းစားထုပြီးတော့အဲ့ဒီကောင်တွေအကောက်ကိုပါ24နာရီဘန်းအောင်လှုပ်လို့ရပါတယ်ဒါအပြင်ကျွန်တော်တို့တွေအဲ့လို report ထုရင်းနဲ့ run တက်ဖို့အတွက်အရန်လွယ်တဲ့နီလန်လေးတွေပါရှိသေးတယ်ဗျပြောချင်တာက report ထုတယ်ဆိုတာကအဲ့ဒီကောင်ကိုပေါ့နော်စောင့်မြင်ကလို့ report ထုတာဆိုတာထက်ကိုကျွန်တော်တို့ run တက်ဖို့စတားလို့ကျွန်တော် report ထုရဆိုရင်ပိုးမှန်လိမ့်မယ်ပေါ့နော်ကျွန်တော်တို့တွေအဲ့လိုမျိုး report ထုလိုက်တဲ့အခါမှာ gain စောရတာကအရန်ကိုလွယ်ကူးလာပြီးတော့ star တစ်လုံးဆိုရင်ခဏလေးနဲ့ကိုတက်တဲ့အနေထားမှာရှိတယ်ပေါ့နော် okay အဲ့ဒါကြောင့်မို့ဒီနီလန်လေးကိုကျွန်တော်မျှဝေပေးမယ်ဗျအားလုံးပဲမင်္ဂလာပါဗျကျွန်တော်ကတော့ဇော်ကြီး game မြပါโอเคကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ရှေ့မှာ intro ဝင်ခဲ့တဲ့အတိုင်းပဲပေါ့နော်အဲ့ဒီအတိုင်းကျွန်တော်တပုံစံနဲ့ဖြစ်အောင်လုပ်ပြသွားပေးမယ်ဗျဒီပွဲဆိုရင် brother တို့ပဲရှိုးလိုက်တော့ဗျာကျွန်တော်နဲ့အားလုံးနဲ့နှစ်ကောင်နဲ့ပဲယုံနေရတယ်လို့ပြောလို့ရတယ်ဗျโอเคပါလာတဲ့ Masman နဲ့ဂျန်ဂယ်လာနဲ့ကျွန်တော်ဒီမဲနဲ့၃ကောင်တော့ပုတ်နေတာပေါ့နော်โอเคအဲ့ဒီပုတ်နေတဲ့ကောင်တွေကိုကျွန်တော်ကြီးကြိုက်ကြီးမကြိုက်ဖဲနဲ့ဒီငွေရောင်ပဲရပေါ့နော်ကျွန်တော်တို့ report ကျွေးလို့ရတယ်ဗျအရင်ဆုံး report စပြီးတော့ကျွေးမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေကဒီကောင်တွေမဖိဖေးအောင်လို့မို့စောင့်ကြည့်ပေါ့နော်စောင့်နေကြလို့မဖိဖေးအောင်သူ့ကိုလိမ့်အောင်တွားပြီးတော့ run မပေးနဲ့ gan မပေးနဲ့ပေါ့နော်โอเคဒါမျိုး report ထူလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ star တစ်လုံးဆိုတာအလွယ်ကူပြန်ရတယ်ဗျအဓိကက report ကိုမှန်မှန်ကန်ကန်ထူတတ်ဖို့ပဲအရေးကြီးတယ်ဗျဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေလုံးဝအောင်ထိန်းလို့လည်းမရတော့ဘူးပေါ့နော်ရှုံးသွားပြီဗျโอเคကျွန်တော်ဒီ run ကကျွန်တော်တို့စောင့်နေတဲ့ run ကစီးရအောင်နည်းနည်းနဲတယ်ပေါ့နော်စီးကျွန်တော်တော်တော်လေးကိုနဲတယ်ဗျကျွန်တော် important မှာဆိုတော့ကြောင်တကယ်ဖြင်းတဲ့ကောင်တွေကတစ်ခါတလေလောက်မှပဲပါလာတယ်ပေါ့နော်โอเคအဲ့လိုပါလာတဲ့ကောင်တွေ report ထုမယ်ဗျโอเค brother ကိုဒီမှာတစ်ချက်ကြည့်လိုက်ပေါ့နော်ကျွန်တော်တို့ဘက်က main နဲ့ Masman ကိုကျွန်တော် report ထုပြမယ်โอเคဒီမှာကျွန်တော်တို့ပုံမှန်ထုနေကြအတိုင်းကဒီလိုမြန်မာလိုကြီး report ထုတာပဲဖြစ်တယ်ပေါ့နော်တကယ်တမ်းအဲ့လို report ထုလို့ရှိရင်ထိလားဆိုတော့နည်းနည်းပါးပါးပဲထိတယ်ဒါပေမဲ့အများကြီးမထိဘူးပေါ့နော်အဲ့ဒီကောင်အကောက်ကို credit အမှတ်တွေအများကြီးလဲရောစီရမယ်တခါလေပေါ့နော်တကယ်အကောင်စိုးနေပြီဆိုလို့ရှိရင်24နာရီဘန်းနဲ့အထိပါကျွန်တော်တို့တွေလောက်ပြလိုက်လို့ရတယ်ဗျโอเคကစားပွဲတွေကထွက်ပြီးဒီနေ့ရောက်လိုက်ဆိုခုဒီမှာမြပြထားတဲ့ customer service ထဲကိုတစ်ချက်ဝင်လိုက်ပါဗျโอเค customer service ထဲရောက်ပြီဆိုရင်ဒီအောက်ဆုံးကတိုင်ကြားချက်သို့မဟုတ်တောင်းဆိုရက်ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဗျโอเคနှိပ်လိုက်ပြီဆိုရင်ဒါမျိုး report ထုချင်ပါတယ်ဒါမှမဟုတ်အတနာခံချင်ပါဆိုနှစ်ခုပေါ်လာကျွန်တော်တို့ report ထုချင်တာဖြစ်တဲ့အတွက်ကြောင့်မို့ report ထုချင်ပါဒီပဲယူလိုက်မယ်ဗျโอเคဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့တွေကလုံးဝဟိုပေါ့နော်ဆေးထိုးတဲ့ကောင်တွေကိုပဲ report ထုမလားဒါမှမဟုတ်လို့ရှိရင်ကျွန်တော်ချိစောတဲ့ကောင်တွေပဲ report ထုမလားကျွန်တော်တို့တွေဒီထက်ပိုးဆိုးတာကြောင့်ကျွန်တော်တို့တွေစာတဲ့ကောင်တွေပေါ့နော်ကျွန်တော်စာနဲ့ပေါ့နော်ကျွန်တော်မမရရင်ပြောတဲ့ကောင်တွေ report ထုမလားကိုကြိုက်တာကိုရွေးလို့ရတယ်ကျွန်တော်ကတော့ AFK ဖြစ်ချင်း zero ချက်ရှိအသေးခံခြင်းကိုမှကျွန်တော်ရွေးလိုက်တော့မယ်ပေါ့နော်โอเคဒီကောင်ကျွန်တော်ပြီးရင်ကျွန်တော်ဒီမှာ report တင်ရဒီကိုနှိပ်ပါဆိုတာလေးကျွန်တော်တစ်ချက်ထက်နှိပ်လိုက်မယ်ဗျโอเคဒီနေရာရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့တွေကခဏတော့စောင့်လိုက်ပေါ့နော်โอเคဒီအလဲကအကြောင်းလေးပြည့်သွားတဲ့အထိပေါ့နော်โอเคဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့တွေပေါ်လာပြီဗျရွေးချယ်ရန်ဆိုပေါ်လာရပေါ့နော်အဲ့ဒီရွေးချယ်ရန်ဆိုတော့ဘောင်းဆိုကျွန်တော်တို့ဘယ်ကစားပွဲကိုရွေးချယ်မလဲဆိုတော့ပေါ့နော်โอเคအဲ့ရွေးချယ်ရန်လေးကိုနှိပ်လိုက်မယ်နှိပ်လိုက်ကျွန်တော်တို့ကဒီဂလူးကစားပွဲကိုကျွန်တော်တို့ report ထုတ်ချင်တာဖြစ်တဲ့အတွက်ကြောင့်မို့ဒီဂလူးကစားပွဲကိုပဲရွေးလိုက်ပေါ့နော်ရွေးလိုက်ပြီဆိုဘယ်ကောင်း report ထုတ်ချင်လဲဆိုတော့ဒီမှာပါလာတယ်ဗျာโอเคကျွန်တော်ဒီ Masman နဲ့ May တွေကတယောက်ကိုကျွန်တော် report ထုတ်လိုက်မယ်ပေါ့နော်โอเคကျွန်တော်တို့ဘက်ကဒီဘက်မှာ defeat ပေါ့နော်ကျွန်တော်ရှုံးတဲ့ဘက်ကနေကျွန်တော်ဒီမှာMasman ကိုအရင်ထုပြလိုက်မယ်ဗျာဒီနေရာရောက်ပြီဆိုလို့ရှိရင်အဲ့ပွဲတွေက Masman ကဘယ်လိုမျိုးဆေးထိုးလဲပါညာဆိုအောင်ပေါ့နော် brother တို့ရွေးလိုက်ဗျာโอเคကျွန်တော်ကတော့ဒီအတင်းလိုက်ကူညီပံ့ပိုးခြင်းမရှိကျွန်တော်ဒီတာဝါတွေတာတဲတွေဘာညာမှဘာမှလာမကူဘူးဆိုပြီးကျွန်တော်တော့ report ထုလိုက်မယ်ပေါ့နော်โอเคအဲ့ဒါရွေးပြီးကျွန်တော် net ကိုတစ်ချက်ထပ်နေလိုက်တယ်ဗျာโอเคဒါမျိုးပို့လိုက်ပြီဆိုလို့ရှိရင်တော့ brother တို့ဒီမှာစာလေးတွေကိုယ်တိုင်ဖတ်ကြည့်လို့ရတယ်ပေါ့နော်ဒီထက်အတိုင်းမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီအောက်ဆုံးမှာပေါ့နော်အထက်ပါပေါ်ပြချက်များမှာတစ်ခုမှမဟုတ်ပါဆိုတော့လေရွေးလိုက်မယ်ဗျကျွန်တော်တော့အဲ့ဒါပဲရွေးထဲတယ်ပေါ့နော်โอเคရွေးပြီဆိုတော့ကျွန်တော် net ကိုတစ်ချက်ထပ်နေလိုက်မယ်ဗျဒါဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာကျွန်တော်တို့စာရေးရမယ်ပေါ့နော်ကျွန်တော်တို့အင်္ဂလိပ်လိုရေးတဲ့ကောင်နဲ့အင်္ဂလိပ်လိုရေးကျွန်တော်ဒါမြန်မာလိုဥပမာအနေနဲ့ရေးပြပေးမယ်ပေါ့နော်ကျွန်တော်မြန်မာလိုဘယ်လိုရေးလဲဆိုလို့ရှိရင် hello gian ကျွန်တော်တို့စောခဲ့တဲ့ run ပွဲစဉ်က Masman player ဒီပေါ့နော်ကျွန်တော်မြန်မာလိုရေးတဲ့နီလန်တစ်ခါတည်းပြပေးထားတယ်ပေါ့နော် hello gian ကျွန်တော်စောခဲ့တဲ့ run ပွဲစဉ်တွေ Masman player ဒီ ရွေချက်ရှိတမင်ရှုံးအောင်စောခဲ့ပါသေးအနာဂတ် game ပွဲမြတ်ဖို့မကောင်းမွန်ထိအောင်ရေးယူပေးပါဆိုပြီးကျွန်တော်ရေးလိုက်တယ်ရေးပြီးတင်သွင်းမြည်ဆိုတာလေးတစ်ချက်နှိပ်ပေးလိုက်မယ်ပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့တွေဒီ report တင်ပြီးသွားပြီဖြစ်တယ်ဗျ
ကျွန်တော်ဒီ24နာရီအတွင်းပေါ့နော်အဲ့ဒီကောင်အကောက်ကိုဗျ credit မှာ short ချဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အကောင်တကယ်ဆိုးဝါးတယ်ပေါ့နော်3-4 ဝက်ဇက်တိုက်တော့အဲ့လိုမျိုးဆေးထိုးလာတယ်ဆိုလို့ရှိရင်အကောက်ကို24နာရီပိတ်သိမ့်ပေးရဖြစ်ဖြစ်လုပ်ပေးတယ်ပေါ့နော် brother တို့ကြုံမှုကြရမလား brother တို့က second နဲ့လုံးဝမဟတ်ဘူးဘာ damage မှလည်းဟတ်မစော်ဘဲနဲ့မြန်မာလူကြီး24နာရီအကောက်ကဘန်းသွားမျိုးကြုံမှုရမလား okay အဲ့ဒါက brother တို့အဲ့လိုမျိုးဆေးထိုးတဲ့ပွဲတွေမှာ report ထုခံလိုက်ရလို့ဖြစ်တယ်ပေါ့နော်တခါလေးမှာ credit အမှန် short ရလောက်ပဲလုပ်ပေမဲ့တချို့တလေကြားလို့ရှိရင်ကျွန်တော်တို့ဒီတော်တော်လေးပေါ့နော်ဒီကောင်ဆေးထိုးတဲ့ပွဲကြီးတော်တော်များလာပြီဆိုလို့ရှိရင်24နာရီဘန်းနဲ့အထိပါလုပ်ပေးတယ်ဗျကိုကအဲ့လို report တင်ပြီးတဲ့အချိန်မှာ gain ထက်ဆော့မယ်ဆိုရင်လည်းကျွန်တော်တို့အဲ့ report က mobile legend ဘက်ကမဖတ်သေးတာဖြစ်တဲ့အတွက်ကြောင့်မို့ဒီပုံမှန်အတိုင်းပဲဆေးတွေမေးချင်မိမယ်ပေါ့နော် okay အဲ့လို report တင်ပြီးတော့ mobile legend ဘက်ကအဲ့ report ကိုကျွန်တော်တို့ပေါ့နော်ပြန်ပြီးတော့အကြောင်းကြားစာရတဲ့အချိန်ဗျပြောမယ်ဆိုရင်ဒီလိုမျိုးပေါ့ဒီလို customer service ကနေပြီးသူ့ဘက်ကစပြန်ပေးထားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ run နေပါညာမှာ share ဆော့လို့ရပြီပေါ့နော်ပြောရမယ်ဆိုလို့ရှိရင်အဲ့လိုအချိန်ပေါ့နော်အဲ့လို24နာရီအတွင်းမှာကျွန်တော်ဆော့ရတာတော်တော်ကြီးကို run ကမတရားတက်တယ်ဗျကိုဘက်ကပါလာတဲ့ကောင်တွေတကယ်ကောင်းတဲ့ကောင်တွေပါလာပြီး NV ဘက်ကကောင်တွေကိုတကယ်ပေါ့နော်မစော့တက်တဲ့ဒီနည်းနည်းပိန်းတဲ့ကောင်လေးတွေကိုချပေးတယ်ဗျဒါ mobile legend ရဲ့ system လို့ပြောလို့ရတယ်ပေါ့နော် okay report ထုတယ်ဆိုတာအဲ့ဒီကောင်ပေါ့နော် credit မဲ့ကြစီချင်တာအထက်ကိုကျွန်တော်တို့ run တက်ချင်တာရောပါတယ်ပေါ့နော် okay ပွဲထဲမှာမမက်ရဆဲတဲ့ကောင်တွေကို report ထုချင်ရင်လည်းအဲ့ဒီနီးအတိုင်းပဲထုလို့ရတယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်မရိုင်းတာပြောဆိုခြင်းပါညာပေါ့နော်အဲ့ဒီထဲက report အတိုင်းပဲကျွန်တော်ထုပေးလို့ရတယ်ဗျ okay ဒီနေ့ဗီဒီယိုလေးရောဒီလောက်ပါပဲဗျအားလုံးဆုံးနေကြည့်ရှုပေးကြလို့ကျေးဇူးအများကြီးတင်ပါတယ်ဗျ